မင်္ဂလာပါဒီနေ့တော့ ROS tutorial ရဲ့ trutlsim note ရဲ့အလုပ်လုပ်ပုံကိုလက်တွေ့ရှင်းပြမှာဖြစ်တယ်သူကဒီ tutorial က ROS kinetic နာမ indigo ROS version တွေတွင်းပြီးသားဆိုရင် full version ဆိုပါလာပါလိမ့်မယ်တကယ်လို့မပါဘူးဆိုရင်တော့ install လုပ်အောင်ပါနော် install လုပ်ဖို့အတွက်ကတော့ tutorial package ပါမပါကြည့်ရင်လို့ရှိရင် ROS web file trutlsim ဆိုပြီး package ကိုရှာလိုက်ပါတယ်ခုလိုโอเคဒါဆိုရှိတယ်တကယ်မို့မရှိဘူး base version မှာတွင်ထားလို့ tutorial package တွေပါမလာဘူးဆိုရင်ခုလိုပဲ sudo apt-get နဲ့ဒီလိုတွင်းလိုက် ROS version ကိုရေးမယ်ပြီးရင် ROS tutorial ပေါ့နော်အဲ့လိုရေးမယ်โอเคပါ sorry tutorial မှာ s ပါတယ်နော်โอเคโอเคအခု trutlsim package မှာပါတယ် note နှစ်ခုကို run ပြီးတော့ဒီသင်ခန်းစာကိုပြမှာဖြစ်တယ်အဲ့တော့ဘာမှမလုပ်ခင်အရင်ဆုံး ROS master ကို run ရမယ် quick ဖွင့်ပြီးတော့ ROS ကို run လိုက်ပြီပြန်ပိတ်ထားလိုက်မယ်ဟုတ်ပြီအဲ့ဒါဆိုရင် ROS run နဲ့ note တွေကိုတစ်ခုချင်းစီကိုယ့်ဟာကို run မှာဖြစ်တဲ့အတွက် ROS run command ကိုသုံးရမယ် ROS run package နဲ့ရေးမယ် DURTLE tab key နှိပ်လိုက်ပါtrutlsim ဟုတ်ပြီနော်ဒီက DLE SIM trutlsim ဆို trutlsim node ဆိုပြီးတော့ run ပါလိမ့်မယ် enter ရိုက်ချလိုက်ဟုတ်ပြီဒါဆိုရင် link လေးတစ်ကောင်ပါတဲ့ဒီ GUI window လေးဖွင့်လာပြီဟုတ်ပြီနော်အဲ့ဒီအချိန်မှာကိုတို့ ROS topic list ကိုကြည့်လိုက် sorry ROS node list ကြည့်မယ်ဟုတ်ပြီ trutlsim ဆိုတဲ့ node တစ်ခုပေါ်နေပြီနော်ဟုတ်ပြီရပြီကိုတို့နောက်ထပ် node တစ်ခုကိုထပ်ပြီးတော့ keyboard ကနေ arrow key လေးတွေရွှေ့လိုက်တာနဲ့ link လေးရဲ့သွားအောင်လို့အစင်သစ်ရေးပြီးသား tutorial လေးရှိတယ်လောလောဆယ်တော့အဲ့ကောင်နားလည်စရာမလိုအလုပ်လုပ်ပုံကိုပဲရှင်းပြမှာဖြစ်လို့အဲ့တော့သူ့ကိုလည်း run ရမယ်သူကလည်းဒီ trutlsim package ထဲမှာပဲ trutlsim package ထဲမှာ trutlop key ဆိုတဲ့ note ဖြစ်เนาะ run လိုက်မယ် run လိုက်ရင်မြားလေးနှိပ်လိုက်ရင်လေကလေးကသွားပြီမြားလေးနှိပ်လိုက် up down key လေးနဲ့ဘယ်ကွေညာကွေဒီလိုလုပ်လို့ရတယ်เนาะဒီလိုလုပ်ဖို့အတွက်ကတော့တခုကတော့လိုတာဒီဒုတိယဒီ terminal ကြီး active ဖြစ်ဖို့လိုတယ် active ဖြစ်မှသူက key က character ကိုသူကလက်ခံနိုင်မယ်အဲ့ဒါမှသူကဟိုဘက်ကို command ပေးမှဖြစ်တဲ့အတွက်ကြောင့်เนาะတကယ်မို့ဒီကောင်ကြီး active ဖြစ်ဒီကောင်ကြီး active ဖြစ်နေချိန် key သွားနှိပ်ဘလို့နှိပ်ဒီမှာဒီ link ကသွားမှာမို့ဒီကောင် active ဖြစ်ဖို့လိုတယ်ကဲထားပါတော့အဓိကပြောချင်တာဒီ note နှစ်ခုဘလို့အလုပ်လုပ်လဲဆိုတော့သင်ပြမှာဖြစ်တယ်ကဲအဲ့တော့ထုံးစံတိုင်း ROS node list ကြည့်မယ် sorry typo error ROS node list ဆိုဒီမှာ teleop turtle နဲ့ trutlsim ဆိုတဲ့ကောင်ရှိတယ် trutlsim ဆိုတဲ့ကောင်ကတော့ဒီ node ပေါ့ဒီ GUI ကိုပြပေးတယ်เนาะဒီ teleop turtle ဆိုတာကတော့ဒီ node ပေါ့ဒီကောင်က key ကိုလက်ခံတယ်ပြီးရင် command ကိုပို့တယ်တကယ်တော့ command ပို့တာဒီ node ကိုပို့တော့ဒီ node ကမဒီကောင်ကိုပြတာအဲ့တော့ကိုတို့ပထမအောင်ဆုံးဒီကောင်ကိုဒီပထမအောင်ဆုံးဒီ trutlsim node ဆိုတဲ့ဒီ node ကိုကြည့်အောင်အဲ့ဒီကောင်ကဒီကောင်ပေါ့နော်ဒီ trutlsim node เนาะဟုတ်ပြီဒီကောင် run တဲ့အချိန်မှာနာမည်မတူဘူးเนาะနာမည်မတူတာအဲ့ဒါစိတ်ထဲမထည့်နဲ့ဒီကောင်ဟိုက CMake list တွေကနာမည်ဒီကောင်ကတော့ node name အစ်စ်ပေါ့เนาะကဲ okay ROS node info ကြည့်အောင်ဘာတွေများလောက်ထားလဲဆိုတော့เนาะ ROS node info trutlsim ဟုတ်ပြီအဲ့မှာအပေါ်ဆုံးသာသွားကြည့် ROS node info မှာဘာတွေ့လဲဆိုတော့ဒီမှာ publish လုပ်မယ် subscribe လုပ်မယ်ဒါတွေက topics တွေဖြစ်တယ်เนาะ topics အကြောင်းပြောထားတယ်ဒါတွေက service တွေဖြစ်တယ်ထားတော့ service ကိုတော့မတင်သေးဘူးအဓိကအရေးကြီးဒီမှာ topics နဲ့သူဘလို့အလုပ်လုပ်သွားလဲဆိုတာပြောချင်တာเนาะ topics မှာဆိုဒီမှာဒီပထမ note ကဘာ publish လုပ်လို့ဆို color sensor post ဆိုဒီကောင်ကို publish လုပ်သွားတာသူဘာ publish လုပ်လဲเนาะ publish လုပ်လို့ဒီကောင်ကသွားတာဒါပေမဲ့ထားလိုက်တော့ဒီကောင်ကိုလည်းပြောချင်တာမဟုတ်အဓိကဒီကောင်ဘာစကို subscribe လုပ်ထားလဲပြောချင်တာဒီကောင်ကTurtle1 namespace ထဲမှာတဲ့ command velocity cmd val လို့ရေးเนาะအဲ့ဒီ topic ကို तू က subscribe လုပ်ထားတယ်လက်ခံထားတယ်နားထောင်တာပေါ့เนาะ listening လုပ်ထားတာเนาะဘာ type လဲဆိုတော့ဒီမှာ geometry message twist type ဖြစ်တယ်တဲ့ဟုတ်ပြီ तू က subscribe လုပ်တာเนาะကဲကိုနောက်တစ်ခုဖွင့်ပြမယ်နောက်တစ်ခုဖွင့်ပြ ROS node info နောက်တစ်ခုက node name ရပါပါလေnode name မသိဘူး ROS node list ဟုတ်ပြီ teleop turtle ဆိုတဲ့ node ဒီ node ကို information ကြည့်အောင်
Okay, I'm a ROS1 information here. ROS1 info tally yabi tabkin like hobby. Ketu male kuna topic in a patate publish load or subscribe load. And you want to do my subscribe load how do hamadu nam tau. To publish load near Russia do Bura. Tima Tata 1 command velocity at CMD value at to no Timano, Tikonga publish low, Tikonga. Subscribe the command you dinoga yara fit no dinoga publish low like that dinoga yara fit dinoga jama do a 2G when my piao didari publish salo taro a pine piojanamo diga navy publish load there topics to kugo diga navy lakane no at all program jibon or kupia havida kadima who do done in a to bachi method a topic known John TV bari subscribe loan level pay to publish load a topics a John T out tabio no ROS topic info hobby touching Tata 1 yeah CMD value CMD velocity can't you know type go to type got geometry message twist type go to na message ka standard message mode geometry case ari go bio no ai the ka twist so the type go to tha le ke ai ro di message ko le blue ဖွဲ့စည်းထားလိုက်ကိုတို့ကြည့်ကြည့်အောင်အဲ့ဒါဆိုထုံးစံတိုင်း ROS message ပေါ့เนาะသူရဲ့ ROS message show geometry geometry message trace ဒီနေ့ type အဲ့ဒါတော်တော်များ trace ကြည့်လိုက်เนาะ trace ကြည့်လိုက်တော့ကဲဒီမှာဘာတွေ့လဲဆို geometry message trace မှာဘယ်လို message တွေနဲ့ဖွဲ့စည်းထားလဲဆိုတော့ geometry message vector တဲ့เนาะ vector နှစ်ခုနဲ့ဖွဲ့စည်းထားတယ်ပထမကောင်ကို linear လို့နာမည်ပေးဒုတိယကောင်က angular ပေါ့เนาะ xyz เนาะပြီးရင် angular xyz program ကြည့်မယ်ဆိုရင်တော့ဒါ linear ပြီးတော့နာမည်တစ်ခုပေး xyz ထဲမယ် angular တစ်ခုထဲပြီးရင် xyz ထဲမယ်เนาะအဲ့လိုထည့်လို့ရတာပါဒါ program ရကြတကယ်တော့ linear velocity တို့ angular velocity တို့ဆိုတော့ physics တို့သင်ချာတို့ပေါင်းစပ်ထားတဲ့ mechanics ဆိုတဲ့ဟာဖြစ်တော့အဲ့ဒီဟာကိုနားလည်အောင်တော့ကိုယ့်ဟာကိုကြည့်ဖို့လိုတယ် control theory တော့ကိုကရှင်းပြအောင်မူ control theory ကတော့ mechanic engineer တယောက်ကရှင်းပြတာပိုကောင်းတယ်အော်ဟုတ်ပြီထားလိုက်ပါတော့ကိုကတော့ program အရပဲရှင်းပြတာဖြစ်လို့ okay အဲ့ဒါဆိုရင်ဒီ topic မှာသူကဘာတွေထုတ်လွှင့်နေတာလဲဆိုတော့တို့ကြားပြက်ပြီးတော့နားထောင်ကြည့်အောင်အဲ့ဒါဆိုရင် ROS topic နဲ့ပတ်သက်တဲ့2သုံးရမှာပေါ့နော်အခုနော်အခုပြီး topic name ထည့်ရမယ် topics ကထုံးစံနိုင်မယ် CMD command velocity ပေါ့နော် command velocity okay ဘာမှမရှိဘူးဒီမှာဘာမှမနှိပ်ရသေးတာမရှိကဲအခုကိုနှိပ်ပြီး app key နှိပ်ပြီးxyz ကအမြဲတမ်းတန်ဖိုးတွေပြောင်းတယ်နော်ကိုလိုဒီမှာ late ကလည်းဒီဇိုင်းတစ်ပြိုင်တည်းပဲဖြစ်နေမှာဟိုကောင်ကတောက်လျှောက်လွှင့်နေတောက်လျှောက် subscribe ဖြစ်နေတောက်လျှောက်အဲ့တော့ဒီကောင် tab publish လို့ဒီ GUI လေး window လေးရရွှေ့နေဒါကတော့တို့ကကြားဖြတ်ပြီးဒီနှစ်ခုရဲ့ topic နှစ်ခုကြားတဲ့ message ကိုတို့က sorry topic ကိုတို့က echo လုပ်ကြည့်တဲ့သဘောပေါ့နော်ကဲအဲ့ဒါဆိုရင်နှိပ်ကြည့်အောင် okay ဒီမှာ xy အခုဆိုရင် angular z ဟုတ်ပြီ angular z xyz သူတန်ဖိုးတွေပြောင်းလဲเนาะဒါတော့ကြားတဲ့ defect လုပ်တဲ့နည်းတစ်နည်းပေါ့ကဲပြောချင်တာအခုဆိုရင် topic ရဲ့အရေးပါပုံကိုတွေ့လောက်ပြီဖြစ်တယ် message ကလည်းသူ့ရဲ့ message ရဲ့အရေးပါပုံကိုလည်းတွေ့လောက်ပြီဖြစ်တယ်ဒါတွေကတော့သူက standard message တွေဖြစ်တယ် geometry message တွေဖြစ်တယ် default ပါတဲ့ message ကိုအသုံးပြုပြီး note တစ်လုံးနဲ့တစ်လုံးဆက်သွယ်ပုံပဲဖြစ်တယ်เนาะဆိုတော့ဒီ program တော့ရေးတတ်အောင်တော့လုပ်ရမှာဒီကောင်နားလည်ရပါပြီ concept ကိုနားလည်ရရင်နောက်ပိုင်းမှာတော့ message အကြောင်းမှာကိုယ့်ဘာကို custom message ဖန်တီးတဲ့အပိုင်းကိုပါလာပါလိမ့်မယ်ခုသင်ခန်းစာတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်